မင်္ဂလာပါရှင်အဲ့တော့ဒီကနေ့ပြောမယ့် topic လေးကတော့ငွေကုန်ရ money grip Abraham သူ့နာမည်ဘယ်လိုခေါ်မလဲ Abraham Hick သူတို့ website တစ်ခုရှိရယ်ပေါ့နော်အဲ့ဒါကဟန်တို့ဒီဟိုမှာ Google မှာသွားပြီးတော့သူ့အကြောင်းကိုရှာလို့ရရယ်နော် Abraham Hick သူကဟန်တို့ဒီ LOA လော attraction အကြောင်းကိုသူဟာအများကြီးပဲသူရုပ်တံနေလဲလွင်နေသူအသံ file နေလဲပြောရယ်ပေါ့နော်သူရဲ့ပြောရမယ်ဆိုလို့ရှိရင် Android တွေလည်းအများကြီးရှိပါတယ်အခုလက်ရှိသင်တန်းတွေလည်းအများကြီးသူဖွင့်ထားတယ်ပေါ့အဲ့တော့သူကဒီငွေကွန်ရဲ့ money grid ကိုသူကပြောပြခဲ့တာပါအဲ့တော့ဒီငွေကွန်ရဲ့ money grid ကဘာလဲဆိုလို့ရှိရင်ဟန်ဟန်တို့တွေဟာနေ့စဉ်နေ့တိုင်းမှာငွေတွေဝင်နေဒါပေမဲ့အဲ့ငွေတွေဒီပြန်ထွက်တယ်တော်တော်များများအဲ့ငွေဝင်တာနဲ့ငွေထွက်တာရဲ့အပေါ်မှာတအားနည်းပေါ့နော်ပြောရမယ်ဆိုလို့ရှိရင်ဟိုဆိုရင်ကူကန်ကြရဲ့ပေါ့ငွေတွေဝင်နေဒါပေမဲ့ဆရာမရေငွေတွေအများကြီးပြန်ထွက်တယ်ဆိုတာကိုပူပြီးတော့ဟို target ထားကြရဲ့ပေါ့နော်အကုန်လုံးပဲဟုတ်ကြလားမသိဘူးเนาะဒီမှာကြည့်နေလူတွေတော်တော်များများအဲ့ဒါရှိရင်ဝင်ဝင်နေဒါပေမဲ့အဲ့ဝင်နေငွေတွေကပြန်ထွက်တယ်ဘာလို့တုံး so အကောင်လုံးကိုပြောပြချင်တာငွေတွေဝင်တာလဲဟုတ်တယ်ငွေရလဲဝင်တယ်ပြန်လဲထွက်မှာပဲဘာလို့လို့ဆိုတော့ညမှာကဝင်တာနဲ့ထွက်တာလीရှိများပဲမယုံဘူးဆိုလို့ရှင်ဟန်တို့တွေငွေအသက်ရှူတယ်ကွာအသက်ရှူပြီးဆိုလို့ရှင်ပြန်ထုတ်ရတာပဲလीရှူပြီးတော့ဒီတိုင်းအောင်ထားလို့မှမရတာပြန်ပြီးတော့ထုတ်ရတာပဲအဲ့ဒီသဘောပဲငွေစော်ဝင်ပြီးရင်ပြန်ထွက်မှာပဲအဲ့ဒါသူ့ရဲ့သဘာဝပဲဒါပေမဲ့အဲ့ဒီဝင်လာတဲ့ငွေတွေကိုကိုဟာကောင်းမွန်စွာလက်ခံထားတယ်ဆိုလို့ရှိရင်တော့ဒီငွေတွေဟာပို့ပြီးတော့နားများကိုယ်စီမှာရှိရပေါ့နော်ကောင်းမွန်စွာလက်ခံမထားဘဲနဲ့ကိုဟာစိုးရိမ်နေပူပန်နေစိတ်နဲ့ငွေတွေဝင်ပြီးစွာနဲ့ဒီငွေတွေကိုဘယ်လိုမျိုးကိုဟာလက်ခံလဲပူပန်နေစိတ်နဲ့ဒီငွေတွေကိုပို့ပြီးတော့ဆုံးရှုံးမှာစိုးရိမ်သလားဒီငွေတွေကိုကြည့်ပြီးတော့ဆုံးရှုံးမှာစိုးရိမ်နေငါဒီငွေတွေကိုစုထားတာပဲအဆင်ပြေမှာမဟုတ်ဘူးဆိုလို့ရှိရင်ငါဆုံးရှုံးသွားလိမ့်မယ်ဆိုတော့စိုးရိမ်နေစိတ်နဲ့ကိုဟာလက်ခံထားတယ်ဆိုလို့ရှိရင်ဒီငွေတွေဟာခဏလေးနဲ့ပြန်ပြီးတော့ကုန်တတ်တယ်ဘာလို့လဲဆိုကိုကသူ့ကိုမထိုက်တန်သေးလို့သူကထင်လို့သူကဘာလို့မထိုက်တန်သေးဘူးလို့ထင်တာလဲဆိုလို့ရှိရင်ဒီငွေဆိုတာကဒီငွေဆိုတာကသူက frequency တစ်ခုမှအငြင်းတန်းရှိရယ်သူမှလည်း frequency ရှိရဘာလို့လဲငွေရလဲ energy တခုပဲလေငွေရလဲစွမ်းရည်တခုပဲအဲ့ငွေဆိုတာ energy ဆိုလို့ရှိရင်သူမှဘာရှိမလဲ frequency ရှိကိုရှိရအဲ့ဒီငွေကိုကိုဟာဒီ frequency ကိုကိုဟာထပ်ပင်ပလုံးနိုင်လို့ဒီငွေဟာကိုစီကိုရောက်လာတာဥပမာ frequency ငွေရဲ့ frequency က100ဆိုလို့ရှိရင်ကိုဟာလဲကိုရဲ့ frequency ကလည်း100မို့လို့ဒီဟာကိုတွားပြီးတော့ match ဖြစ်လို့ဒီ frequency ချင်း match ဖြစ်လို့ဒီငွေဟာကိုစီကိုရောက်လာတာအဲ့ဒီနားလဲကြလားမသိဘူးဒီစကားကိုခဏခဏဟန်ပြောဦးတယ်အဲ့တော့ဒီဟာက match ဖြစ်လို့ဒီငွေတွေဟာကိုယ့်စီကိုရောက်လာတယ်ဒါပေမဲ့ရောက်လာတဲ့အချိန်ကျမှကိုဟာပြန်ပြီးတော့ထွက်မအောင်စိုးရိမ်ပူပန်နေစိတ်ကရောက်လာတယ်ငွေတွေကကိုယ့်စီကိုဝင်လာပြီဆိုမှဟဲ့ငါဒါတွေကကြုံတနည်းနည်းနဲ့ပြန်ထွက်သွားရင်ဘယ်နဲ့လုံးမလဲဒီဟာတွေကပြန်ပြီးတော့ထွက်သွားရင်ဘယ်နဲ့လုံးမလဲဟိုငွေတွေကစုထားမှဖြစ်မှာငွေစုထားမှဒါလည်းအဆင်ပြေမှာငွေကမစုဘဲနဲ့ပြန်ထွက်တယ်ဆိုလို့ရှင်ဒါကငါစင်းရတော့မယ်လမ်းစာပဲဆိုပြီးဟန်တို့တွေပြန်ပြန်တွေးကြတယ်အဲ့ဒါဒီအကုံလုံးကိုပြောချင်တာကတော့လက်ကိုလုံးလိုက်ပါအကုံလုံးကိုခဏ release လုပ်မယ်အကုံလုံးကိုခဏလေးဘေးကိုဖယ်ထားပေးပါဖယ်ပြီးပြီဆိုမှအခုလက်ရှိပြောမယ့်စကားလေးကြီးအကုံလုံးကို present ကြကြအခုလက်ရှိအချိန်ကြကြမှာနားထောင်ပေးပါငွေဆိုတာကဝင်ပြီးရင်ပြန်ထွက်တာထုံးစံပါပဲဘာလို့လဲဆိုတော့ဟန်တို့တွေကအသက်ကရှူပြီးဆိုလို့ရှိရင်ပြန်ပြီးတော့ထုတ်ရတာပဲလေအသက်ရှူပြီးတော့အောင့်ထားလို့မရတယ်လို့ငွေဆိုတာလည်းဝင်ပြီးရင်ပြန်ထွက်တာထုံးစံပဲဒါပေမဲ့ဒီငွေဟာဝင်လာပြီဆိုလို့ရှိရင်ငွေ30ဝင်ရင်အသိစိတ်ရှိရှိအဝဲလက်ရှိရှိနဲ့5,000လောက်ပဲပြန်ပြီးတော့ထွက်ဖို့အတွက်အဲဟိုပေါ့ကျမ်းမာရေးကြောင့်မလို့ငွေတွေပို့ထွက်သွားတာမျိုးပြဿနာတွေပေါ်လာလို့ငွေတွေထွက်သွားတာမျိုးဒီလိုမျိုးတွေမဖြစ်ဖို့အတွက်ဒီလိုမျိုးငွေတွေဟာဝင်တော့ဝင်လာပါတယ်ဘယ်လိုနည်းနဲ့ကုန်သွားမှမသိဘူးဆိုတဲ့ပုံစံတွေမဖြစ်ဖို့အတွက်ကိုနီးတနည်းပြောပြပေးမယ်အဲ့နည်းကတော့ဘာလဲဆိုလို့ရှိရင်ဒီ money grip လို့လည်းခေါ်တယ် money gain လို့လည်းခေါ်တယ် abundance gain လို့လည်းခေါ်တယ်တစ်ခုခေါ်ရင်သူ့ကိုအဲ့တစ်ခုနည်းမေ့သွားရဲ့မေ့သွားရဲ့ဆိုတာဟန်ကအဲ့ဒါဟိုဟန်ကအမြဲတမ်း money gain ဆိုပြီးတော့စိတ်ထဲမှာထည့်ထားလို့အဲ့တော့ထားပါတော့အဲ့ money gain ပေါ့နော်အဲ့ဒီ money grip ဆိုပြီးတော့ခေါ်တဲ့ဟာလေလောက်ကြရအောင်ပါလုံးကြမယ်ဆိုလို့ရှိရင်ဘာလဲဆိုလို့ရှိရင်အင်မတန်မှလွယ်ပါတယ်နေ့စဉ်နေ့တိုင်းကိုဟာစိတ်ကူးနဲ့ပတ်စံတွေကိုသုံးတာ
နေ့စဉ်နေ့တိုင်းစိတ်ကူးနဲ့ပတ်စံတွေကိုသုံးတာဒါပေမဲ့နီးရတော့နှစ်နီးရှိရယ်တနည်းအားဖြင့်လဲဆိုလို့ရှိရင်ကိုဟာဒီကနေ့သသိန်းသုံးတယ်ပေါ့နော်သသိန်းကိုသုံးတယ်သုံးတဲ့အချိန်မှာကိုကပတ်စံအပေါ်သသိန်းပေါ့ universe ကနေကိုကိုသသိန်းပေးလိုက်တယ်ပေါ့ဘလိုဲနေနေကိုစီမှာသသိန်းဝင်လာတယ်သသိန်းနေကိုရဲ့ဒီအာယုံထဲမှာကိုရဲ့အမြင်အာယုံထဲမှာဒီသသိန်းတွေဝင်လာတယ်ဟုတ်ပြီနော်အဲ့ဒီသသိန်းတွေဝင်လာတယ်ဆိုလို့ရှိရင်အဲ့ဒီသသိန်းကိုကိုဟာကိုအတွက်ဖဲကိုသုံးမယ်အကျွေးဆက်ဖို့လည်းမရှိဘူးအမေကိုလည်းမကြောက်ရအောင်အဖေကိုလည်းမကြောက်ရအောင်ယောက်ျားကိုလည်းမပေးရအောင်သူများကိုလည်းမပေးရအောင်ဘတို့ကိုမှမပေးရအောင်ဘယ်နေရာမှလည်းမလှူရအောင်ကိုယ့်တော်ဖဲကိုသုံးမယ်ကိုလိုချင်တာတွေဝယ်မယ်ကိုလှုပ်ချင်တဲ့စီးပွားရေးတွေကိုလုပ်မယ်စီးပွားရေးတွေလှုပ်ချင်လဲလှုပ်မလှုပ်ချင်ဘူးဆိုလို့ရှင်လည်းပတ်စံမယ်သုံးမယ်အဓိကကတော့သုံးပေးဖို့ဒီပတ်စံတွေကိုသုံးပေးဖို့တသိန်းဝင်လာဆိုတော့လေကိုဟာဘယ်နေရာတွေကိုသုံးမလဲသုံးပြလိုက်အဲ့တော့ဒီကနေ့တသိန်းသုံးတယ်ဆိုလို့ရှင်မနက်ဖြန်နှစ်သိန်းသုံးရမယ်တပတ်ခါကို၄သိန်းသုံးမယ်နောက်ထပ်ဖိနှက်ကောင်8သိန်းသုံးမယ်ပြီးရင်နောက်ထပ်9ရက်လောက်နေရင်16သိန်းသုံးမယ်ဒါပဲ2ဆ2ဆ2ဆသုံးသွားမယ်ဘယ်ကနေသုံးရမှာလဲဆိုတော့ကိုယ့်ရဲ့အမြင်အာရုံကိုယ့်ရဲ့ visualization ကိုယ့်ရဲ့ imagining နေရာနေသုံးရမယ်ကိုယ့်ရဲ့ဒီပတ်စံတွေကိုကိုယ်ဟာသုံးမယ်အဲ့တော့ဟိုမဟုတ်ဘူးလေဆိုတော့ဘယ်လိုမျိုးသုံးမလဲပေါ့ကြိုက်တယ်လို့သုံးဒီပတ်စံ3သိန်းကိုကိုကြိုက်တယ်လို့သုံး2သိန်းကိုကိုကြိုက်တယ်လို့သုံး4သိန်းကိုကိုကြိုက်တယ်လို့သုံးအကုန်ကြိုက်တယ်လို့သုံးလို့ရတယ်ပမာမှဟိုဟာပေါ့မေးအဲဘလိုမျိုးနောက်ထပ်တနည်းရှိရလဲဆိုပြီးတော့မေးစရာရှိရဆိုလို့ရှိရင်အခုဟာကိုတော့မှတ်မိကြရတယ်เนาะဒီကနေ့3သိန်းသုံးမယ်မနက်ဖြန်2သိန်းသုံးမယ်တပတ်ခါကို4သိန်းသုံးမယ်အဲ့လောက်ပုံမှာ3သိန်းကိုခဏခဏပြန်သုံးမယ်ဟင်းလာလဲချလာမသိဘူးဒီကနေ့တသိန်းသုံးတယ်တော့ဒါပေမဲ့အဲ့ဒီတသိန်းကိုမနက်ပိုင်းကလည်းတစ်ခါသုံးမယ်တတိယရင်လည်းထပ်ပြီးအဲ့ဒီတသိန်းနဲ့ဘလူတွေဝယ်မယ်ဆိုပြီးတော့ထပ်ပြီးသုံးမယ်နောက်တစ်ခါထပ်ပြီးတော့တတိယရင်ဆိုလို့ရှိရင်လည်းအဲ့ဒီတသိန်းနဲ့ငါဘလူတွေဝယ်မယ်ဆိုပြီးတော့သုံးမယ်နောက်တစ်ခါတသိန်းကိုအဲ့ဒီလိုမျိုးငါဘလူတွေဝယ်မယ်ဆိုပြီးတော့သုံးမယ်အဲဟုတ်တယ်ရှယ်သုံးပြင်မယ်အဲ့တော့တသိန်းအခါတရာသုံးရင်ဘယ်လောက်ရှိမလဲသိန်းတရာသုံးလိုက်တာပဲမနက်ဖက်မှာ2သိန်း3သိန်းအခါတရာသုံးလိုက်တယ်ဆိုသိန်း100သုံးလိုက်တာပဲတပတ်ခါမှာ4သိန်း4သိန်း4သိန်းအခါတရာသုံးတယ်ဆိုလို့ရှင်သိန်း400သုံးလိုက်တာပဲသိန်း100ကနေစသုံးလို့ရလားကိုသုံးကျင်တလောက်ကနေသုံးလို့ရတယ်ဒါပေမဲ့အလွယ်ကူဆုံးကတော့တသိန်းကနေစသုံးတသိန်းကိုအခါတရာသုံးရင်လည်းသိန်း100သုံးလိုက်တာနဲ့အတူတူပဲလीဟုတ်ပြီနော်အဲ့တော့99မေးတဲ့ဟာကတော့တသိန်းကနေစသုံးမယ်အခါတရာသုံးရင်ဒါသိန်း100သုံးလိုက်တာနဲ့အတူတူပါပဲဆိုတော့ဒါဘလို့အကျိုးရှိလဲဆိုလို့ရှိရင်ငွေတွေအဲ့ဒီငွေတွေဝင်လာတဲ့အချိန်မှာပြန်ထွက်ဖို့ရာကိုအားနေသွားတယ်ခဏခဏမေးကြတယ်မေးခွန်းလေငွေတွေထွက်တယ်ဘလို့လုံးဝမလဲငွေတွေဝင်တော့ဝင်တယ်ဒါပေမဲ့ထွက်နေတာတာနီဆိုးတယ်ဆိုတဲ့ဟာကအဲ့ဒီနေရာမှာရှိပါလေနားမလည်သေးဘူးနားမလည်သေးဆိုကျွန်မဘလို့ပြောပြရမှာလို့ပြန်ပြီးတော့ဒီဝယ် live ကိုပဲတစ်ချက်ပြန်ကြည့်ပေးပါစိတ်ကူးနဲ့ပတ်စံတွေကိုသုံးခိုင်းတာစိတ်ကူးနဲ့ဒီကနေ့တသိန်းငါဒီကနေ့တသိန်းသုံးမယ်ဆိုရင်ကိုယ့်ရဲ့စိတ်ကူးနဲ့တကယ်ကိုသုံးပြလိုက်တာအပြင်ပတ်စံကြီးကိုသုံးလိုက်တာမဟုတ်ဘူးကိုယ့်ရဲ့စိတ်ကူးနဲ့အဲ့ဒီပတ်စံကိုသုံးတာတအားပြောလို့ကောင်းတယ်အဓိကတော့ပေါ်လဲပေါ်တယ်ဟုတ်တယ်မုံမြင့်ဆိုင်စိတ်နဲ့သုံးခိုင်းတာပါအပြင်မှာသုံးရင်ကျမတို့လာပြီးပါလေရိုက်ကြည့်ကြပါဘောငါတို့စုမဲ့ပစံကိုလေးနေရဘာလို့သုံးခိုင်းတာလဲဆိုရင်ကျင့်ပါဗောစိတ်ကူးနဲ့သုံးခိုင်းတာเนาะအဲ့တော့ तू อ่ะဒီနေရာမှာပဲအဲ့ဒါကရှိတာဘာလဲဆိုလို့ရှင်ဟန်တို့တွေကဒီပစံကိုသုံးနေတဲ့အချိန်မှာလူတွေကလေပစံကိုလေးသိလားသုံးရတာအပြုံသိလားကိုလိုချင်တာကိုစိတ်ကူးနဲ့ဝင်နေတာတအားပြုံကောင်းနေ तू အဲ့မှာဘာဖြစ်တာလဲဆိုတော့ drive ဆိုတဲ့ frequency ကိုရောက်သွားတာအဲ့ drive ဆိုတဲ့ frequency ကအများရမ်းပဲ high level မှာရှိတယ်အဲ့တော့အဲ့ဒီဟာကလည်းတခုပြောနောက်တခုခုနကတော့ပြောတယ်လို့ပဲကိုကအဲ့ဒီလိုမျိုးထွန့်ဝေတွေကိုကိုကကိုကဟိုပတ်စံတွေကိုသုံးနေတော့ဝင်လာတဲ့ပတ်စံကအလိုလိုနင်းသုံးစရာလေးတည်းမရှိတော့အဲ့ဒါဟုတ်တယ်ဟန်ကပြောမယ်ဆိုလို့ရှိရင်ဂျူလီယက်ဟက်ဆဂန်ရဲ့ရင်ဝတ်တာအလိုချင်နေရ Not a perfume ဆိုတာတသိန်း9000 8000ဒါပေမဲ့အခုချိန်ဒီမဝယ်ဖြစ်ဘူးဘာလို့ဆိုဟန်စိတ်ကူးနဲ့သုံးတာအဲ့ဒါ sampling လောက်ရှိဝယ်နေရအဲ့တော့အပြင်မှာမဝင်ဖြစ်တော့ဆိုတော့ဆိုကြည့်ကြည့်လိုက်ငွေအောက်ကွာမလို့အပ်ဖို့ကွာဒီဟမ်စီမှာရေမွေးရပလင်းတရားမကားတော့အဲ့တော့ဒီရေမွေးဒီကိုယ့်ရဲ့ ego ကြောင့်မလို့လိုချင်နေတာကိုယ့်ရဲ့အတ္တစိတ်ကြောင့်မလို့ဟိုတကယ်အသီးစိတ်ရှိရှိနဲ့ဆိုလို့ရှင်ဒီရေမွေးဒီလိုချင်စရာအကြောင်းမရှိတော့မလို့အပ်ဖို့ကိုတော့ကအဲ့တော့
ဒါပေမဲ့ကိုယ့်ရဲ့ ego အတ္တစိတ်ကအများတမ်းပဲဒီရင်မွေးပြီးရင်ရင်မွေးရင်မွေးပြီးရင်ရင်မွေးဖြစ်နေတဲ့အချိန်မှာအဲ့ဒီရင်မွေးကိုတာနီလိုခြင်းနေရောမဝယ်အဲ့ဒီအချိန်မှာကိုဟာစိတ်ကူးထဲမှာပဲဒီပတ်စံနေနဲ့တုံးတုံးပြီးဒီရင်မွေးတွေကိုထောက်လျှောက်ဝယ်နေတဲ့အချိန်မှာအပြင်မှာဒါကိုမဝယ်ဖြစ်တော့အဲ့တော့ကိုကဟန်တို့တွေအကုန်လုံးဒီအခုဒီကိုကြည့်နေတဲ့လူတွေအကုန်လုံးမင်းကလေးတွေနော်ဟုတ်ပြီနော်ပါတိတ်ထမင်ကွာအပြာလေးကဒါလေးကအပြာလေးနဲ့ဆက်လို့ဆိုပြီးတထဲဝင်တယ်ဒါလေးကအစိမ်းလေးနဲ့ဆက်လို့ဆိုပြီးတော့တထဲဝင်တယ်နှစ်ခမ်းနေဆိုလို့ရှိရင်လည်းအနီချင်းတော့တူတယ်ဒါအပြာခံတဲ့နေတာမို့လို့ဒါကလိမ္မော်ခံတဲ့နေတာမို့လို့အိမ်မှာရှိရဲ့အနီနဲ့တော့မတူဘူးဆိုပြီးတော့ဝဲတယ်အဲ့တော့မလို့အဖက်နဲ့လည်းဟန်တို့တွေကပတ်စံသုံးတယ်ဘာလို့တော့ဆိုတော့အဲ့ဒီဟန်တို့ရဲ့စိုးရိမ်တဲ့စိတ်တွေဒီငွေတွေကိုပြန်ကိုသုံးမှဆိုတဲ့မသိစိတ်ကနေပုံဖော်ထားတဲ့စိတ်တွေကနေဒီပတ်စံတွေကိုစွတ်တင်သုံးတာဟိုအဲ့ဒါကအင်မတန်မှ deep ဖြစ်တယ်ဒါပေမဲ့တကယ်ပါကြည့်ကြည့်လိုက်ပါကိုဟာဒီမလိုအပ်ဖဲနဲ့ဝယ်နေတဲ့ပစ္စည်းတွေအကုန်လုံးဒီကိုကအလိုလိုနေဒီပတ်စံတွေကုန်မဆုံးနေတဲ့ဈာတွေကနေဒီပစ္စည်းတွေဝယ်ပြစ်နေတာအဲ့တော့ကိုသာဒီဂိမ်းလေးကိုစော့နေရဆိုလို့ရှိရင်ဒီကိုလိုချင်တဲ့ပစ္စည်းရဲ့ ego ကနေတက်လာမယ်ဒီကွာဟိုနှစ်ခန်းနေဆိုလို့ရှိရင်ဆယ်ချောင်းလောက်ရှိပြီမဲ့အချောင်းတရာလောက်ဆိုတဲ့လိုချင်တဲ့စိတ် ego တွေအဲ့အတ္တစိတ်တွေအကုန်လုံးငြိမ်သွားတယ်မရှိတော့ဘူးနည်းနည်းလေးပါသွားတယ်အဲ့ဒါဟန်ဟန်ရဲ့ကိုယ်သူဟန်ငါတော့ကွာ YouTube တွေကနေဒီဟာတွေကိုကြည့်ရကြည့်ပြီဆိုလို့ရှိရင်ဟန်မှလာဟန်လောက်ကြည့်တယ်အဲ့မှာကိုယ့်ရဲ့စိတ်ကိုယ့်ရဲ့ဒီကိုယ့်ရဲ့ကိုယ်တွေလေးတွေပါဟန်ကပေါင်းပြီးတော့ပြောတယ်ဟန်ရဲ့ကိုယ်တွေကတော့အဲ့ဒါပဲကိုကသုံးစရာကြီးကိုစွန့်မသုံးတော့တာမဟုတ်ဆိုလို့ရှိရင်ကိုကသုံးပြစ်မှာလीကွာကိုကမလိုအပ်ဖ ೇನೆ ထပ်ပြီးဝယ်နေအောင်မှာကိုယ့်ရဲ့ ego ကြီးကတက်လာအောင်မှာဒါပေမဲ့အဲ့ဒီလိုမဟုတ်ဘဲနဲ့ကိုဟာဒီလိုမျိုးဒီငွေထွက်ပေါက်ကိုတနည်းလေးထိန်းထားလိုက်နိုင်တယ်နောက်ထပ်တစ်ခုအဲ့ဒီတစ်ခုကဘာလဲဆိုလို့ရှိရင်အဲ့ဒီခုနကတော့ပြောတယ်လို့ပဲငွေထွက်ပေါက်ကအဲ့ဒီဒီနေရာမှာပိတ်သွားတဲ့အချိန်မှာတခြားဘက်တရားနေလည်းထပ်ပြီးတော့ပိတ်တယ်ဘာလို့ဆိုတော့မသိစိတ်ကငွေထွက်ပေါက်တွေကိုကွာရှာနေတာအဲ့မှာကိုယ့်ရဲ့မသိစိတ်ကနေပြီးတော့ဒီပတ်စံတွေကိုသုံးနေတဲ့အချိန်မှာငွေထွက်ပေါက်ကအလိုလိုနေကြတဲ့ဘက်တရားမှာအကုန်လုံးကိုပိတ်သွားတယ်အဲ့တော့ပြောချင်တာကဒီဂိမ်းလေးကိုစော့ကြည့်ပါဒီငွေကွန်ရကလေးကိုသုံးကြည့်ပါနောက်တစ်ခုကိုကဒီဟာကိုကိုကသုံးနေတဲ့အချိန်မှာကိုကလုံးဝကိုယ့်ရဲ့အပျော်တွေကလည်းများနေတဲ့အချိန်မှာကိုယ့်စီကလည်းဒီပင်ကူအိမ်လိုပဲပင်ကူအိမ်လိုပဲကိုစီမှာလဲဒီကွန်ရက်ကြီးတစ်ခုဖြစ်သွားတယ်ဒီပတ်စံနဲ့ပတ်သက်ပြီးတော့ကိုဟာကွန်ရက်ကြီးတစ်ခုဖြစ်သွားတယ်ဘလို့ကွန်ရက်လဲဆိုလို့ရှင်ဒီပတ်စံကိုကိုဟာဖန်ဆုပ်တဲ့ကွန်ရက်ဒီပတ်စံတွေကိုကိုဟာနှီးမျိုးစုံနဲ့ဖန်ဆုပ်တဲ့ကွန်ရက်ကိုစီကိုရောက်လာတယ်အဲ့ဒါကအလိုလိုနင်းဖြစ်လာတယ်ဒီဂိမ်းလေးကိုစော့နေနေတဖြည်းဖြည်းနဲ့ဖြစ်လာဘာလို့အောင်ဆိုကိုရဲ့ frequency က join ဒီဂိမ်းလေးကိုစော့နေတဲ့အချိန်မှာပျော့ဖို့ကောင်းတယ်ကိုလိုချင်တာတွေကိုစိတ်ကူးတွေကနေဝင်နေရတာလေတကယ်ဝင်နေရတယ်လို့ feeling နေရတာတက်လာတက်လာတဲ့အချိန်မှာဒီ join ဆိုတဲ့ဇုံမှာရှိနေတာဖြစ်တည်တော့ကိုစီမှာလည်းအဲ့ဒီကွန်ရက်ကြီးဖြစ်လာတယ်ငွေကွန်ရက်အဲ့ဒီကွန်ရက်ကြီးကနေငွေတွေကိုကိုဟာလက်ခံရယူနိုင်တယ်ငွေတွေကိုကိုဟာဖန်ဆုပ်နိုင်တယ်ငွေတွေဟာကိုစီကိုရောက်လာတယ်မယုံဘူးဆိုရင်လုံးကြည့်ကြပါတလားလောက်ပဲတောင်းလျှောက်လုပ်ကြည့်ပါဒီတလားအတွင်းမှာလုံးဝလုံးဝပြောင်းလဲသွားပါလိမ့်မယ်ဘလို့တွေပြောင်းလဲသွားမှလဲဆိုလို့ရှိရင်အဲ့ဒီဒီငွေနဲ့ပတ်သက်ပြီးတော့အထွတ်များနေတဲ့နေရာတွေငွေနဲ့ပတ်သက်ပြီးတော့စိုးရင်ပူပန်နေတာတွေအဲ့ဒါတွေရောပြီးငွေဟာသူ့လိုလိုစီးစင်းလာပါလိမ့်မယ်ဘာလို့ဆိုကိုယ့်ရဲ့စိတ်ကူးတွေကကောင်းနေလို့ပါနော်အဲ့တော့အဲ့ဒါလေးကိုတစ်ချက်လုပ်ပေးပါဟန်ပြောတဲ့ဟာလေးမှာကွာကိုကနားမလဲနားမလဲလေအောင်လို့စေတနာထားပြီးတော့ဆိုတော့ပြောနေရောစကားတွေကဒီဟာတွေဒီဟာတွေပဲထက်ကောင်းထက်နေပါလိမ့်မယ်ဒါပေမဲ့သေချာလေးနားထောင်ပြီးပြီဆိုလို့ရှိရင်နားလည်သွားမယ်လို့ယုံကြည်ပါတယ်အဲ့တော့ဒါလေးကိုတလားလောက်အတူတူလုပ်လိုက်ရအောင်เนาะဒါပေမဲ့မနက်ဖြန်တရက်ဖြစ်လုံးကြည့်လိုက်မနက်ဖြန်တရက်ကိုဟန် intention တစ်ခုထားတာလို့မနက်ဖြန်တရက်ကိုလုပ်ပြီးရင်ကိုတနည်းနည်းနဲ့အဲ့ငွေဝင်လာလိမ့်မယ်အားလုံးပဲမင်္ဂလာညချမ်းလေးပါရှင်စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ